မင်္ဂလာပါ ချမ်းပြည့်နယ်အရှေ့ပိုင်းဒေတာတာရှိလေးမြို့ရဲ့အချစ်မြို့ချောင်းလန်းဖောက်လုပ်နေရာမှာလမ်းနဲ့မလွတ်ကင်းတဲ့နေအိမ်တွေကိုရော့ကျေးငွေတွေပေးအပ်ခဲ့ပြီးဖျက်သိမ်းဖို့စီစဉ်နေရာမှာနေအိမ်ပိုင်ရှင်တွေကညှိနှိုင်းပြည်စည်းသွားတဲ့အတွက်ကြောင့်မလို့2020ခုနှစ်ဖေဖော်ဝါရီလစက်တင်ဘာနေ့ကနေစတင်ပြီးဖျက်သိမ်းမှုတွေလှုပ်ဆောင်သွားမှာဖြစ်ကြောင်းတာရှိလေးမြို့နယ်အုပ်ချုပ်ရေးမှ
ကျွန်တော်တို့ရရနေပြီးဘုညိထောင်းနေပေါ့လောင်စီရပဲဖြတ်ပြီးပါဆိုရဲ့အတွက်ဒါလောင်စီထဏနဲ့ပဲပေါင်းဆက်ပြီးတော့ဆောင်ပေးဆောင်ဖြစ်ပါတယ်ဗျကျွန်တော်ဒါစတရက်နေပေါ့စတရက်နေ၁၀နေတိကျွန်တော်တို့ညနေရရှိတယ်တောင်သူတွေနဲ့ဆင်းပြီးတော့တွေ့ဆုံရင်းဖြစ်ပါတယ်တွေ့တဲ့အခါမှာလဲဒါဒီနေ့ဆိုရင်ရေချင်းငွေယူထားတဲ့အဆောက်အဦးကျွန်တော်ဒီဘက်ဒါနေ့ဘက်ချမ်းပေါ့နော်ဒါ
ဒီလိုဆိုပြီးကွင်းစင်ပြီးတော့ညှိနှိုင်းတာဖြစ်ပါတယ်ဗျ။ဒါတောင်သူတွေကယောကြီးလေးယူကြီးသားဖြစ်တဲ့အတွက်အဲသူတို့ကတော့ဝေါ်တုဆိုတာပဲအဲဖြိုပေးဖို့ပြောပါတယ်။တန်နေတဲ့ယောကြီးယူဝန်ကျန်တဲ့တောင်သူတွေကိုလည်းဒီအတွက်ဆုံးထပ်ပြီးညှိနှိုင်းတဲ့အခါမှာနှုတ်ထပ်ပြီးတော့ဝေါ်တုမျိုးရရှိပါတယ်။ကျန်တဲ့တောင်သူတွေကိုလည်းဆက်လက်ပြီးညှိနှိုင်းဆောင်ရွက်ရရှိပါတယ်ဗျ။
ှိခဲ့တယ်လို့လည်းသိရပါတယ်။တရှိလေးအရှိမြို့ဆောင်လမ်းကိုမြန်မာထိုင်းချစ်ကြည်ရေးအမှတ်နှစ်တရာအနီးကနေစက်မှုဆောင်အနီးလမ်းပေါ်အထိမဲဆန်ရှောင်းဘေးတစ်လျှောက်၄မိုင်အရှိကို2019ခုနှစ်ဒီဇင်ဘာလ3ရက်နေ့ကစတင်ဖောက်လုပ်နေပြီးတော့ရက်ကွက်အတွင်းကလမ်းဧရိယာနဲ့မလုကင်းတဲ့နေအိမ်တွေကိုဖယ်ရှားနိုင်ရေးဆောင်ရွက်နေကြတာဖြစ်ပါတယ်။ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ